တိကောင်းတယ်ထင်ထင်ရထင်ထင်ရတတိကောင်းတယ်အာလုံးနိုင်တယ်ပေါ့သူ့ကိုနည်းနည်းလေးပဲပြောရတယ်အဲဘယ်လိုလေးလှုပ်လိုက်ဘယ်လိုလေးလှုပ်လိုက်ဆိုရင် तू ကအာတိတယ်တိတယ်အဲ့လိုအနုပညာဗီဇာသွေးရတော့ပါပါတယ်အမေရဲ့သွေးတွေကတော့ဥစားလေးဆိုတော့စနေနေ့ကမြေကြီးခဲ့တာဒါတတိယကတည်းကတည်းကချက်လာဖြစ်တာဆိုတော့ကိုငယ်တော့လည်းသူငယ်တော့လည်းဒီပေါ်မှာအချင်းပြမှုစိတ်ဆန္ဒတော့လုံးနိုင်လို့ဆိုတော့ဘယ်လိုပါလဲအဲကိုငယ်ငယ်တော့ကိုလည်းဒီလိုမျိုးစဆလှုပ်လှုပ်ချင်းရတော့တိတ်ပြီးတော့ပြင်းပြမှုနေသေးတာပေါ့နော်ဒါအမှန်တိုင်းပြောတာကလေးဘွားနဲ့ရိုက်တာ14 15နဲ့ရိုက်တာဆိုတော့အာသမီးတို့ကြတော့သူတို့ကအဲ့လိုမျိုးရှေ့မှာလဲအဲ့လိုမျိုးပေါ့နော်ဟိုသူတို့ကရုပ်ရှင်တွေလည်းကြည့်တယ်လေနောက်ပြီးတော့အမေကလည်းပြောပြခဲ့တဲ့ခါကျတော့သူတို့အနေနဲ့တော့နည်းနည်းတော့ဆန္ဒတွေတော့ပို့ပြီးတော့ပြင်းပြတာပေါ့ကိုရဲဆိုင်ရောဟုတ်အခုဒီလကောင်ရင်းလဲ MTV နောက်ထပ်တစ်ပုတ်သူ့ကိုပြောထားတာရှိရဲ့အဲအဲ့ဒါလေးလည်းရိုက်မယ်ပေါ့ဟုတ်ဟုတ်အော်သမီးကိုကမ်းလှမ်းလာရင်တော့အခုတတိတော့ရုပ်ရှင်အဲ့ဒီဒီဟို TV ဇာတ်လမ်းတွေပါတယ်တော့လာပြီးတော့ကမ်းလှမ်းထားတာတော့မရှိသေးပါဘူးဒါပေမဲ့လာပြီးတော့ကမ်းလှမ်းရင်လဲအဲ့လိုမျိုးကိုကနေပဲသမီးလေးနဲ့လိုက်မဲ့ဆက်လဲဖြစ်ရမယ်အာပေါ့နော်သူလဲတရုတ်ဆောင်နိုင်ရမယ်ဆိုတော့အနေထားနဲ့ပဲပေါ့နော်ဝင်ပြီးတော့လက်ခံပြင်ပါပါဟုတ်ဘယ်လိုပြောရမလဲကလေးတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့မိသားစုလိုက်အကုန်လုံးချစ်ခင်မှုရတဲ့အတွက်လဲပေါ့နော်အမအနေနဲ့အရန်ကိုပျော်ရွှင်ရပါတယ်နောက်ပြီးတော့ကျေးဇူးလဲတင်ပါတယ်ဟုတ်ဒီယောဂာကြီးကြောင့်ဒီကတ်ဆိုးကြီးကြောင့်ပေါ့နော်ဒီကျမတို့အနုပညာအလုပ်တင်နားထားရတာတော်တော်ကြီးလဲကြာနေပြီလေတာကြာနေပြီဆိုတော့ဒါပေမဲ့လည်းဟိုပေါ့ဒီကျမ်းမာကြီးကပဲအဓိကအရေးကြီးပါတယ်အရေးကြီးတဲ့အတွက်ဒါလူကြီးရဲ့ညွန်ချအထက်ကညွန်ချသလိုပဲသိရမလားအဲ့တော့တရုတ်ပြရိုက်ကူးရေလှုပ်ပြပါဘလို့ပုံစံနဲ့ရိုက်ပါလဲဒါပေမဲ့ရုပ်ရှင်ကားကြီးတွေဘာတွေတော့ရမရတော့မသိဘူးပေါ့နော်အခုဟာတော့အရင်ဆုံးဒီMTV တို့နောက်ကြော်ညာတို့နောက် TV series တို့ရိုက်ဖို့အတွက်ကိုတရုတ်ပြရတာပေါ့တကယ်လေးရိုက်ကူးပေးရတာပေါ့နော်ဆိုတော့အဲတရုတ်ပြရိုက်ကွင်းနဲ့ရိုက်ထားပါတယ်ဒါပေမဲ့အခုတော့ပြန်ပြီးတော့အထက်ကနေတော့ပြန်ပြီးတော့ဘယ်လိုလာမလဲတော့မသိသေးဘူးပေါ့နော်အချောင်းမပြန်သေးဘူးပေါ့အဲ့ဒါနဲ့အကုန်လုံးစောင့်နေကြတာပေါ့အဟမ်းဟုတ်ပါဆိုတော့ကိုယ့်ရဲ့ match ကပေါ့ဒါဆိုတော့ကျေနပ်လာတာလာလူကြီးရဲ့ match ပေါ့လူကြီးရဲ့ match ကတော့သူတို့လိုအပ်တာတွေလည်းအမားတို့ကိုပြန်ပြီးတော့ထောက်ပြတာပေါ့နော်အဲ့ဒီမှာအမားတို့လှုပ်ပြတဲ့အတွက်သူတို့ကလည်းလိုအပ်တာလေးတွေရှင်လဲဟာဒါတွေကတော့ဒီလိုပို့ပြီးတော့လှုပ်တင်နေတယ်လို့ဘာလို့ပြောပြတာပေါ့ပြောပြတဲ့အတွက်ကိုယ်တွေလည်းပြင်ဆင်ဖို့တိလိုက်ရတာပေါ့နော်အဲ့တော့အဲ့ဒီမှာတော့လာပြီးတော့စစ်ဆေးသွားတာကတော့ကြံကျေနပ်မှုရှိပါတယ်ဟုတ်